အလုံးစုံကျွန်တော်ရဲ့မိတ်ဆွေတွေအကုန်လုံးကိုစိတ်နှမြတ်ကျမ်းမချမ်းသာကြပါစေ။အဲ့တော့ကျွန်တော်ကုလပိုင်းတလာတာမှာမိတ်ဆွေတို့ငွေကြေးအခက်အခဲရှိလာတဲ့အခါကျရင်ပြုလုပ်ရမယ့်ရည်ရည်လေးတွေကိုဒီနေ့ပြောပြပေးချင်ပါတယ်။အကုလပိုင်းတော့မရောက်သေးဘူးပေါ့ဗျာ။ဒါပေမဲ့လိုရမယ့်ရအကျိုးပေးထားတာပေါ့။အဲ့ဒီရည်ရည်ဟာကိုယ့်ရဲ့ကုလပိုင်းမှာငွေကြေးကိစ္စအခက်အခဲတွေဖြစ်လာတဲ့အခါငွေကြေးကိစ္စအဆင်မပြေတဲ့အခါပြုလုပ်ရမယ့်ရည်ရည်ဖြစ်ပါတယ်။ဆက်လိုက်အောင်။တနင်္ဂနွေသားသမီးတွေငွေကြေးအခက်အခဲတွေနဲ့ပတ်သက်ပြီးကြုံတွေ့လာတဲ့အခါမှာကျွန်တော်တို့စက်ကူထီးတွေရှိတယ်ဘုရားပစ္စည်းဆိုင်မှာရောင်းတယ်เนาะအဲ့စက်ကူထီးမှာကျွန်တော်တို့ငွေစက်ကူ3ရက်တွဲလောင်းလေးတွေချိတ်ဆွဲပြီးအိမ်မှာရှိနေတဲ့ဘုရားကိုထီးတော်မိုးပေးပါအဲ့ကြောင့်တနင်္ဂနွေသားသမီးတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးအခက်အခဲလိုလာတဲ့အခါကျရင်ကျွန်တော်တို့ထီးเนาะစက်ကူထီးမှာကျွန်တော်တို့ငွေစက်ကူဆိုတာကတော့မြန်မာငွေရေးရနိုင်ငံခြားငွေလေးရတယ်เนาะအဲ့တော့3ရက်ကိုကျွန်တော်တို့တွဲလောင်းလေးတွေအချီကျိုးလေးနဲ့ချိတ်ဆွဲလိုက်ပါတော့။ပြီးရရင်ကျွန်တော်တို့ကိုယ်အိမ်မှာရှိနေတဲ့ဘုရားတော်ပဲထီးတော့မိုးပေးပါ။အဲတနင်္ဂနွေသားသမီးတွေငွေလိုအပ်လာတဲ့အခါငွေကြီးကက်ခဲလာတဲ့အခါဒီရတရားလေးကိုပြုလုပ်ဖို့အတွက်အဲကျွန်တော်အနေနဲ့လက်ဆောင်ပေးချင်ပါတယ်။တနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်။အဲတနင်္ဂနွေသားသမီးတွေအတွက်ကတော့ကျွန်တော်တို့ဒီငွေအိုးဆိုတာငွေရောင်တုတ်ထားလိုက်ဗျာ။အိုးလေကျွန်တော်တို့ဒီကိုအတာအိုးငွေရောင်တုတ်လိုက်ငွေအိုးတွေရွှေအိုးတွေရောင်းတာလည်းရှိပါတယ်ကိုယ့်အကိုတုတ်မယ်ဆိုလည်းရပါတယ်ငွေအိုးတွေကိုရေထည့်ပြီးကျွန်တော်ဂန်နမာပန်းအဝါရောင်ကိုပွက်ကက်ဆော့ပြောင်းလူတက်ပေးပါနော်ဟုတ်ပြီနော်လူတက်ပေးရမယ်အဲ့တော့ငွေအိုးတွေကိုကျွန်တော်တို့ဂန်နမာပန်းကိုပွက်ထည့်ပြီးတော့ကက်ဆော့ပြောင်းလူတက်ပေးပါဒါငွေကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့ခက်ခဲလာတဲ့အခါငွေကြီးကိစ္စအဆင်မပြေတဲ့အခါမှာပြုလုပ်မှာဖြစ်ပါတယ်အဲ့တော့တနေ့လာသားသမီးတွေငွေအိုးငွေအိုးဆိုတော့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲစတီအိုးလေးရပါတယ်နော်ငွေရောင်ပေါက်တယ်စတီလဲငွေရောင်ပေါက်တာပဲနော်ဒါဆိုစတီအိုးအိမ်မှာရှိတယ်စတီအိုးနဲ့လို့စတီအိုးမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဖျားပစ္စည်းဆိုင်တွေမှာရွှေအိုးငွေအိုးလေးရောင်းတယ်အဲ့တော့ငွေအိုးလေးယူမယ်အဲ့ဒီငွေအိုးတဲ့ကိုဂန်ဓမာပန်းအဝါရောင်လေးကိုကွင်လေးစိုက်လှက်လှလေးစိုက်ပေါ့နော်လှက်လှလေးကိုစိုက်ခန်းတယ်မဟုတ်နော်ပန်းအောင်လှက်လှလေးစိုက်လို့ပြောတာနော်အဲ့တော့မြတ်စွာဘုရားကိုလူတန်းရမှာဖြစ်ပါတယ်အင်္ဂါသားသမီးတွေငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးအခက်အခဲဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ငွေစက်ကူမှမိဓာတ်ပုံကတ်ပါဥပမာ1000နံပဲဖြစ်9000နံပဲဖြစ်ပေါ့ဗျာငွေစက်ကူမှကိုယ်ဓာတ်ပုံကတ်လိုက်ဘယ်ဘက်ကကတ်ရတယ်နော်တိတ်နေပဲကတ်လိုက်နောက်တော့လည်းအဖြစ်သက်ပြန်တောင်းလို့ရတာပေါ့နော်အဲ့တော့ပတ်သက်မှာကိုယ်ဓာတ်ပုံကတ်ပြီးကိုယ့်ရဲ့ပတ်ဆက်ရေးမှာအဆောင်ဖြစ်ထားတာပဲပါအဲ့တော့ငွေကြေးခက်ခဲလာတဲ့အခါမှာကိုယ့်ရဲ့ထဲမှာရှိနေတဲ့ပတ်ဆက်ပဲဖြစ်သူများစီကခူးထားတဲ့ပတ်ဆက်ပဲဖြစ်ပေါ့ဗျာနော်ကိုယ့်ရဲ့ဓာတ်ပုံကတ်ကပ်ပြရတဲ့ခါကျကိုယ့်ရဲ့ပတ်ဆက်အိမ်မှာပဲယောက်ျားလေးကြီးလည်းပတ်ဆက်လက်ကန်အိမ်ပေါ့နော်အဲ့ပတ်ဆက်အောင်အဆောင်ပတ်ဆက်ပြထားထားလိုက်ကိုလာပါရောက်တဲ့ခါကျရင်နော်လိုင်းမကောင်းဟုတ်တယ်နေရာတိုင်းမှာလိုင်းမကောင်း MDD လိုင်းမကောင်းရွှေထီးတွဲလောင်းချရမှာလားတဲ့ထီးပုံစံတော့စက်ကူထီးတွေရှိတယ်လေစက်ကူထီးတွေစက်ကူထီးတွေရှိတယ်စက်ကူထီးတွေဘုရားပစ္စည်းဆိုင်တွေမှာရှိတယ်ထီးပြင်ပြီးတော့အဝါရောင်လေးရတယ်အဖြူရောင်လေးရတယ်ငွေထီးလေးရရွှေထီးလေးရတယ်နော်ပဲနေလူလူကောင်းတာတော့ကိုနေကိုလူเนาะကာရမကိုနေတိုင်းနေတိုင်းကိုယ့်အကိုလူပေါ့เนาะကိုနေတိုင်းကိုယ့်အကိုလူပေါ့ဥမာတနင်္လာသားသမီးငွေအိုးနဲ့ဂန်မာပန်းကိုယ့်ဘွဲ့လူမယ်ဆိုရင်တနင်္လာနေတိုင်းမှာလူတနင်္လာသားသမီးတွေကတစ်ခေါက်တော့လုံရပါတယ်เนาะ ठी မှာစက်ခု ठी မှာပတ်စံချိတ်ပတ်စံ3ရက်ချိတ်ပြီးတော့လေလက်ဆော့ဖျောက်လူတာတစ်ခါတော့လုံရပါတယ်ကိုလာပါရင်ထွက်ဆိုလို့ရှိရင်အင်္ဂါသားသမီးတွေကဓာတ်ပုံမှာအဲပတ်စံမှာကိုယ့်ဓာတ်ပုံကတ်ပြီးတော့အဆောင်ဖြစ်ထားရမယ်ဆိုရင်ရပါတယ်အဲ့တော့ဘောတူသားသမီးရောင်သားသမီးတွေကပြင်တော့သိဆက်သက်ညုံကိုတနေ့လာနေ့တိုင်းဘောတူနဲ့တော့မတော်တူပါအပြန်ပြောပြပါမယ်ဘောတူရာဟုเนาะကျွန်တော်တို့ပြင်တော့သိဆက်သက်ညုံကိုတနေ့လာနေ့တိုင်းမှာတနေ့ကလေးဂျိုထောက်မှာတော်တူပြရမှာဖြစ်ပါတယ်တနေ့လာနေ့တနေ့ကလေးဂျိုထောက်မှာတော်တူရမှာဖြစ်တယ်เนาะပြင်တော့သိဆက်သက်ညုံပြင်တော့သိရွက်တွေပေါ်ပါတယ်ကျွန်တော်စိတ်သားဟင်းတွေပါချက်တဲ့ခါကျရင်ထည့်သုံးလေလေเนาะအပြင်းသားသိစက်တညတနင်္ဂနွေနေ့တိုင်းsorry မဟုတ်တနင်္လာနေ့တိုင်းမှာဘောတဟူးကျူဒိုင်တော့မှာတော့လူရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နားလည်ပြီးချက်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီကြာတပလေးသားသမီးတွေအတွက်ငွေကြီးခက်ခဲတယ်ငွေကြီးအဆင်မပြေဖြစ်တယ်ကိုလာပိုင်းမှာဆိုလို့ရှိရင်အိမ်ဖျားကိုနွားနို့ရဲ့နှင်းစီပိုင်းရောပြီးတော့ရေတော့ချိုးပေးပါကြီးတော့ချိုးတယ်ဆိုတော့ဟိုစေတုတော်ရှိနေလူတွေကချိုးလို့ရတာပေါ့နော်စေတုတော်မရှိတဲ့လူတွေကဒီတိုင်းဓာတ်ပုံပဲကိုးပွဲတယ်ဆိုတော့ဓာတ်ပုံတက်ရှင်းရင်လောက်တိုက်လိုက်ပါနော်ပြီးတော့မှရိုးရိုးပြန်ပြီးတော့ကျွန်တော်ဆက်ပြန်နဲ့ပြန်စင်းရင်စင်းပါနော်နွားနုနဲ့နှင်းစီတယ်နှင်းစီဆိုလည်းအပွင့်လိုက်ထည့်ခြင်းလည်းရတယ်ပွင့်ဖက်ချွေခြင်းလည်းချွေလို့ရတယ်နွားနုရဲ့နှင်းစီရဲ့နော်လက်စော့ပြောက်အဲ့ရနဲ့ကြီးတော့ချိုးပြရမှာဖြစ်ပါတယ်ငွေကြီးခက်ခဲလိုလာတဲ့ခါကျရင်ပတ်သက်အထွက်ကျန်းနေနော်
အဲ့တော့အဲ့ဒီအရာလေးလုပ်ပြီးပါလို့ကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်။ဟောဖိတ်ခေါ်ချင်ပါတယ်တော့ဖြစ်တယ်။ပြောပြပေးချင်ပါတယ်။အဲ့တော့ကျွန်တော်ပြိသားသမီးတွေအိမ်ကဘုရားကိုပဲပြုလုပ်နော်။တခြားဘုရားကိုပြုလုပ်နော်။အိမ်ကဘုရားကိုနွားနို့နဲ့နှင်းစီနဲ့ရောပြီးတော့ကြီးတော့ချိုးပေးပါလို့ကျွန်တော်အနေနဲ့အဲရတရားလက်ဆောင်ပေးချင်ပါတယ်။တောက်ကြသားသမီးတွေကတော့ကျွန်တော်မျက်စောဖျောက်စီတုပ်ဘူးလှူပေးပါ။စီတုပ်ဘူးဆိုတာအများကြီးရှိပါတယ်။ကျွန်တော်စီတုပ်ဘူးလာတာအများကြီးရှိတယ်။အဲကျွန်တော်ဒီလောက်ကောင်းလဲ။စီတုပ်ဘူးတွေညာရှိပါတယ်ဗျာအသားစီတုပ်ဘူးတွေရှိတယ်တက်လို့စီတုပ်ဘူးတွေရှိတယ်เนาะစီတုပ်ဘူးတွေကမြန်မာနိုင်ငံမှာလည်းရှိပါတယ်နိုင်ငံခြားမှာလည်းရှိပါတယ်မြတ်စွာဘုရားစီတုပ်ဘူးလှူပါပြီးွားရဲ့မြောက်အရက်ကိုလှည့်ပြီးတော့ကိုယ့်ရဲ့မြောက်အရက်ကိုလှည့်ပြီးတော့မြေတောင်စူးစူးနဲ့နဲ့ပို့ပေးပါเนาะအဲ့တော့တောက်ရသားသမီးတွေငွေကြေးလို့လာတဲ့အခါမြတ်စွာဘုရားစီတုပ်ဘူးလှူမယ်ပြီးွားရဲ့မြောက်အရက်ကိုလှည့်ပြီးတော့မြေတောင်စူးစူးနဲ့နဲ့ပို့ပေးဖို့အတွက်လိုအပ်ပါတယ်ဒါတော့တောက်ရသားသမီးတွေတော့ဖြစ်ပါတယ်အဲပြီးွားလို့ရှိရင်ကျွန်တော်စနေသားသမီးတွေကကိုယ့်ရဲ့၅ရက်မှာကိုယ့်ရဲ့ငွေကြေးအဲကိစ္စကိုရေးပါ။ဟိုမှာကုန်းရွက်၅ရွက်ယူမယ်အယိုးပါပလီစီနော်။အပင်ကခူးလာတဲ့အတိုင်းအယိုးပါပလီစီကုန်းရွက်၅ရွက်မှာကိုယ့်ရဲ့ငွေကြေးကိစ္စနဲ့ပတ်သက်ပြီးအခက်အခဲတွေငွေကြေးအဆင်ပြေဖို့အတွက်စုတောင်းစာလေးတွေရေးမယ်။ပြီးွားတဲ့ခါကျရင်ဖန်ခွက်တွေကိုထည့်မယ်၊ရေထည့်မယ်၊အယိုးကိုအောက်ဘက်မှာထား။နော်။အယိုးကိုအောက်ဘက်မှာထားပြီးမျက်စောဖျားကိုလှူ။အဲ့ဒီကုန်းရွက်ရင်နဲ့မနဲ့မိုးလွယ်တိုင်းမနဲ့မိုးလွယ်ရင်ရေတက်ပေးပါ။ကုန်းရွက်တွေဟောင်းတော့လည်းပြန်လဲလိုက်ပေါ့ဗျာနော်။လုတ်ကြည့်ပါကျွန်တော်ပြောရဲ့ရေရေတရားလေးအပန်းမကြည့်ပါဘူးပေါ့ပေါ့ပါပါနဲ့လုတ်လို့ရတာပဲเนาะလုတ်ကြည့်ပါရေထည့်ပြီးတော့မျက်စောပြောက်လှူလေမနဲ့ကြတဲ့ခါကျအဲ့ရေလေးနဲ့မျက်နှာတည့်ရေတစ်ပြန်လဲကိုယ့်ရဲ့ဟောင်းလေကိုယ့်ရဲ့ပြန်လဲเนาะကိုယ့်ရဲ့ငါးရွက်ကိုကိုယ့်ရဲ့ငွေကြီးအစင်မပြေတဲ့အခက်ခဲတွေချရေးပေါ့เนาะအစင်ပြေပါစေငွေကြီးအဲဟိုငွေဝင်ကောင်းပါစေငွေအစင်ပြေပါစေရောင်းမဝယ်ပါကောင်းပါစေကိုယ့်ရဲ့တွေ့ရက်ကိုစုတောင်းစာတစ်ခုရေးငါးရွက်ဆိုတော့ငါးခုဖြစ်သွားတယ်เนาะအဲ့ကိုရငါးခုကိုကျွန်တော်ဖန်ခွက်ထဲမှာထည့်လိုက်အယိုးအောက်ဘက်မှာထားပြီးရေထည့်ပြီးမျက်စောပြရအောင်ထူထားလိုက်မနဲ့မိုးလေးလာပြီးဆိုအဲ့ရေလေးနဲ့မျက်နှာတက်ပြီးရေအစ်စ်ပြန်လဲကိုရကဟောင်းရတယ်ကိုရကတကယ်တော့တစ်ခုခုဖြစ်သွားတယ်ဆိုလို့ရှိရင်လေကိုရအစ်စ်ပြန်လဲလို့ရတယ်စားတော့အစ်စ်ပြန်ရေးလိုက်ပေါ့နော်စီတုဘူးတွေအများကြီးရှိပါတယ်ကျွန်တော်တို့ဒီတန်ဘူးနဲ့လာတယ်ဗျာကျွန်တော်ကြက်သားလည်းရှိတယ်ဝတ်သားလည်းရှိတယ် ready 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 စီတုဘူးလို့ပြောတာလေအဲကိုရကဒီလိုလေဟိုအနေထားကြည့်လိုက်လေကိုယ့်ရဲ့ရေလေရေကတော့နေတိုင်းလဲရမှာပေါ့နော်ဘာလဲဆိုကိုယ်အဲ့ကြီးယူပြီးမျက်နှာတက်လိုက်တာပေါ့နော်အဲ့တော့ရေတော့နေတိုင်းလဲရမှာပေါ့ကိုယ့်ရွက်ကတော့ကြည့်လိုက်ပေါ့ပုတ်ပြီဆိုလို့ရှိရင်လည်းနောက်ထပ်အစ်စ်၅ရွက်ထပ်လဲလိုက်ပေါ့ကိုယ့်ရွက်ကတော့တပတ်လောက်တော့ခံမထင်တာပဲတပတ်ကိုတစ်ခါလောက်တော့လဲရအောင်မထင်လေကိုယ့်ရွက်ကတပတ်လောက်တော့ခံမရတူးတူကလည်းနည်းနည်းအေးညမပူတော့လေနော်ကျရာပရိကားတနေ့လာတော့လာကျရာပရိကျရာပရိကျရာပရိယတနေ့လာတော့မဟုတ်ပါဘူးကျရာပရိယအိမ်ဖျားကိုနွားနုနဲ့နှင်းစီရောပြီးရေတော်ချိုးခိုက်တာပါဗုဒ္ဓဟူးရာဟူကပြင်းတော်သိမ့်ဆက်တဲ့ညုံကိုတနေ့လာနဲ့ဟောတနေ့လာနေ့ဗုဒ္ဓဟူးလန်တောင်းမှာလှူခိုင်းတာပါတောက်ကြခဏပြောလေမြောက်အရက်ကိုမေတ္တာပို့မယ်စီတုပူးလှူမယ်လို့ပြောလေငါတစ်တာလည်းရပါတယ်ငါတစ်တာလည်းရတယ်အတ္တတလေးရသူစီတုဘူးဖြစ်ပြီးရောဗျာငါတ္တတရေလို့တော့မဟုတ်ဘူးဗျာအမကြက်ကြက်သားလေးရတယ်တခြားဘဲသားလေးရတယ်ကိုအစင်းပြေတော့ကိုသုံးပါနော်အသားတွေကိုတွတ်ထားတဲ့စီတုဘူးပြောတာနော်စနေရလွယ်လေကိုရွက်ငါးရွက်လေကျွန်တော်ရှင်းလေးရှုပ်ရင်ဖြစ်ပြီနေစနေရကိုရွက်ငါးရွက်မှာကိုရွက်ငွေကြီးအခက်ခဲတွေရေးမယ်ဘန်ကွက်ထဲကိုထည့်မယ်ရေထည့်မယ်မျက်စောပြားကိုလှူမယ်ဘယ်နဲ့မိုးလေးလာရင်အဲ့ကိုရွက်ထဲကဘန်ကွက်ထဲထည့်တဲ့ရေနဲ့မျက်နှာလေးတက်နော်ပြည့်ရရေတစ်ပြန်လဲအဲ့လိုမျိုးပြောတာလေနော်မျက်နာချစ်ခင်လူချစ်လူခင်ပေါများပြီးတော့ငွေကြီးအစဉ်ပြေစီဖို့ကို့မြင်တာနဲ့ငွေပေးစီဖို့အတော့ပြုလုပ်ကံခြင်းဖြစ်ပါတယ် Okay အားလုံးပဲကိုကြီးကြမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေကိုလာပိုင်းမှာလဲငွေကြီးတွေတောက်တောက်လဲပို့ဆုပ်ပတ်ဆက်ဝင်ပါစေလို့ဆုမွန်ကောင်းထားမိလိုက်ပါတယ်